ကျေးဇူးများကြီးတင်ပါတယ်ကျွန်တော်ဒီနေ့အတွက်လည်းနှုတ်ခမ်းကြေညာရပါတယ်ဟုတ်ကဲ့ဒါနဲ့ရွေးရက်အတွက်တကယ်ဝမ်းသာပါတယ်ဗျာအန်စာဖွဲ့ဒီတစ်ခါအောင်မြင်ပါတယ်ဗျာ